Você é língua madrão, meu amigo. Ok. Ó, Binão. Ó, o Binão. O Binão tem baú. E mais um rio, ela gai de rio, mas vou não. E mais um rio, ela não. Oh, India nem sai ganha de rio, ela não. Olá. Oh, não, nem sai nem lá. Olá. Ó, você não. Não, mas já o Johnny. Você não me já. Não. Olá, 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 How it is to be with you From the first day I saw your face I knew this love was true But you already taken Nothing I can do So I can only imagine How it is to be with you I can only imagine 我来，没进来，来，别喊米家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 ，别喊米
lâu anh em đứng phẩu nó biết đi nào về làm đi nào về có đấy cái chỗ rồi đó đi với sao đó đi với sao đi nghe nói cháu mà tiền ai tới chân đâu được chứ nó à bà lấy số anh em số giảm nó tôi nói cho anh không nên đánh nó mà tiền là đi chân nhiều yêu đi yêu đi biết chi yêu đi biết phía khăn gà mua ra sa mi ca mi li ca bình nè nè tai bao mía xóa tu phía tan lô la vì chân đi đâu đi yêu mu yêu vật đi ta đi chứ cho chân nào à bọn nó đi yêu đi mi ca mi ca mi li ca đi sa đi mi nhưng mà nè nghe tên nghe lâu ngồi toa rồi bọn nó ta chúng nó nhưng mà nè nghe điều nhiều gì si si ông mu tất đi chứ bọn nó đi yêu đi cả ai ai đi chân đi không nên tan nó mà đi tiền nào à cứ chân đi mà mi cái gì à cứ อะไรเนี่ยซอมซอมเนี่ยมาเนี่ยดูๆเนาะดิซีมาဖြစ်ပါတယ်အကိုကဈေးအောင်မလျှော့ပြီးเนาะတရားအောင်တစ်ထောင်အကိုဒီဈေးအောင်အပြတ်ငါရင်ဘယ်လောက်ဈေးတော့အပြတ်ဆိုတာဒီလိုရှိတယ်ကျွန်တော်တို့ကအဲဈေးမှာလူမရှိဘူးဆိုတော့အနည်းဆုံးလူ ดีซีเนี่ยคือลาซีบาเออใช่เนาะเมคาเนี่ยค่ะเราก็จะมาเนาะเบลีนาค่ะเนาะเบลีนาเนี่ยเมคาตัวปะเนี่ยปะไปด้วยไปส่วนเอลที่เนี่ยมาเลยดีซีมาชุดเออเนาะแล้วก็ดีโอที่ได้อ่ะเนาะเบลีนาค่ะ ไม่ซีอู้ส่วนมาตั้งครับพี่ส่งลามาลาเลยดีไม่ซีอู้ส่วนนี่อปูคันมีมาเปลี่ยนตัวนี่ไม่ก้าวมาปุ๊บเนาะไม่ส่งลายินดีซีเผ่ามาซีบาเอียวดีเนี่ยดีเมฆมาลีคาส่งนั้นเนี่ยฤดูดีเนี่ยปัดเผ่าปัดบาตามมาตามมาเลย
ဒီအခုတက်ပုံတိုင်းကြိုက်ပြီးသားပြီဆိုတော့အောင်မီတာကိုသွားနေပါပြီအောင်မီတာရောက်မှာပဲဆက်ပါပါကဲဒီအောင်မီတာကိုရောက်ပါပြီအောင်မီတာအိမ်သာတက်မဲ့ဆိုတရားကို200လားအချင်းတော့မဟုတ်ဘူးနော်အချင်းတော့မဟုတ်ဘူးကျောင်းညချင်းနာစီပါရေးအဲ့လိုတောင်းကြတယ်အခုတော့နေအရန်ပူရယ်ကွာနေအရန်ပူရယ်ဆိုတော့နော်ပြင်စားချင်တယ်ကျောင်းကဘိုင်းလည်းစားပြီဆီရီမောင်းဆိုင်တော့ဟုတ်တယ်ဒီလွန်ခဲ့တဲ့ဒီဇင်ဘာတော့ပေါ့နော်ခုနှစ်တုန်းကဒီကိုလာတော့မှာဆယ်လီမမနဲ့ဗီဒီယိုဖြစ်တယ်ကျောင်းရောအဲ့ဗီဒီယိုကအရန်ပေါက်သွားတယ်ပေါ့နော်ဆိုသူဆိုင်ကအရန်ရောင်းကောင်းနေပါတယ်ဒါသူစားအရင်ကသူတယောက်တည်းဈေးရောက်တာအခုပါခုနှစ်ယောက်ရှက်လောက်ရှိရနော်ဒါလဲဒီဘက်မှာလဲဒါသူ့ရဲ့အဝိုင်းပါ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 နော်ဒါဈေးတော်တော်ရောင်းကောင်းနေပါတယ်ပေါ့နော်တော့သူအခုတော့မှဟိုမှာဒီရသူ့အင်တာဗျူးလုပ်တယ်ဒီရသူ့အင်တာဗျူးလုပ်တယ်ကျွန်တော်မမီးလားအဲလူကမကျွန်တော်မမီးလားမမီးလားကျွန်တော်ပြလိုက်ပြလိုက်ဒါကြည့်ပြီးတော့ဒီကိုရောက်ခဲ့တာကျွန်တော်မမဘီဘူးလေစိတ်မကောင်းဘူးအမကနောက်ထပ်ပတ်သက်နေဆက်လုပ်ဖို့ရှိသေးတယ်ဒီဖုန်းနဲ့ဒီကိုရောက်ခဲ့တာအဲ့ဒါကျွန်တော်လေအဲ့ဒါကျွန်တော်ရောက်ခဲ့တာသူမမဘီဆယ်လီမမကျွန်တော်မမဘီโอเคဟုတ်ပြီနော်ဟုတ်တယ်ဟုတ်ပြောတတ်တယ်ပြောတတ်ပါဘူးဒီမှာဘောင်းလေးကိုအလကားချွေးရမှာကုန်းလို့ဒီမှာချောညာလို့နော်ဟိုးကဲဒီကနေဆက်ကနေဒီကိုရောက်လာခဲ့တာဟုတ်လားဩကုန်းတော့နေဆက်နေလားဟုတ်လားဟုတ်ပါဘူးဩဘယ်ဆောင်လဲတော့မိမရောက်ကြောင်းနေဘယ်ဆောင်များများရောက်ကျွန်တော်လောလောကလာအဂလီနေမလောကာအဂလီနေကောင်းကင်ပေါ်အကဘာအခိစဘူးကိုဒီလိုအာကဲကောင်းကင်ပေါ်အထိုင်ရှင်နေလားတော့စားချင်တာအကုန်လုံးဖီချူရတော့မှာအဲဒီမဟုတ်ပါဖီချူရမလို့ပါအခုလိုမျိုးသူစီးပွားဖြစ်တော့ကိုကဝမ်းတာတော့ပေါ့နော်အဲဒီထဲမကောက်အောင်ပါစေပေါ့နော်အေးရအထိုင်ရဟဲ့မအေးရထိုင်မလဲနော်ဟုတ်ပြီအခုနောက်ဖြစ်ဖြစ်အလောင်းနိုင်ငံအနောက်ပိုင်းမှာလဲအနောက်ပိုင်းမှာလဲကြားတယ်ကဲပြင်မနော်နောက်ပါဒီအမေတူလာနောက်ဆက်တာပေါ့နော်ဒီမှာ drone shop ပြန်မလို့အဲသွားမယ်ဒီရအခုဒီအောင်မြေတာကဆယ်လီမမရဲ့ဆိုင်ကအရင်နေမှာလာပါတယ်ဟိုဖက်မြောက်ကြီးဟာကြီးအခုဒီမှာ9တင်းမှာဒါပါလဲစပ်ပြဲဒါပါလဲဒီနူးစီအမေရီနူးစီဟုတ်အများကြီးစားရပါနော်โอเคဒါပြီးရင်ခဏနေကြရင်ဒီလေကွန်းကိုတန်းသွားတော့မှာနော်โอเคအဲ့ဒါအခုစားလိုက်ပါမှာနော်ဒါလေကွန်းကနေဒီညနေကြရင်အဲကံပေါ်စားမယ်ရန်ကုန်ကိုပြန်ရမှာဖြစ်ပါတယ်โอเคအဲ့ဒါရင်စားမယ်နော်အခုဆိုရင်အဆုံးကိုရောက်လာပါပြီအခုမီရှိနာကနေရန်ကုန်ကိုပြန်มาဖြစ်ပါတယ်ဒီလိုဒီရောက်ပြီเนาะအဲအေကံဘောဇာနဲ့ပြန်มาပါ